နောက်ပွင့်လာမဲ့ရင်မီဒီယာဖျားအဇိတယဟန်ကြောင်းပြောချင်ပါလေလွန်နေပြီးသောအခါကနီဂျောတယုံကြောင်းရွှေတလွန်တော်ထက်မှဂေါတမမြတ်စွာဘုရားတင်းသုံးတော်မူလျက်ရှိပြီးရှင်သာရိပုတ္တရာအရှင်အာနန္ဒအဆရှိတဲ့တန်ခါရေတွက်ရှစ်ကြိတ်တို့ကိုဆုံးမဩဝါဒတရားစကားဟောကြားနေပါလေအဲ့ဒီချိန်မှာမိရွေးတော်ဂေါတမီကပန်းနံသာအမွှေးနံသာများစွာလက်မဆွဲကင်လာပြီးရွှေသင်္ကန်းတစ်စုံထည့်ထားတဲ့ဗဒံများချုပ်ကိုခေါင်းပုံရွက်စွန်းဆတဲ့လှူပွဲပစ္စည်းမျိုးစုံနဲ့တကွန်ပန်းနသားတွေကိုလက်မဆွဲပြီးတာကီဝီမင်းသားမင်းသမီးတွေခြံရံပြီးတော့ဖျားရှိရာနီဂျောတိုင်အောင်ကျောင်းကိုလှူပွဲပစ္စည်းတွေလှူဒန်းဖို့ရောက်လာခဲ့ပါလေဒီရွှေသင်္ကန်းဟာမိတွေးတော်ဂေါတမီကိုယ်တိုင်ရက်လုတ်တဲ့သင်္ကန်းဖြစ်ပြီးအမွေးနဲ့နဲ့ထုံသင်းနေတဲ့သင်္ကန်းပေါင်းသင်္ကန်းကိုရက်လုတ်နေချိန်မှာရက်ကန်းစရက်ကိုလူဆောင်ချက်အမြဲထားပြီးတော့ရွှေသင်္ကန်းကိုဂေါတမီကိုယ်တိုင်ရက်ပြီးအလျား14တောင်းအနံ9တောင်းရှိတဲ့သင်္ကန်းနှစ်ထည်ကိုရက်လုတ်ပါတယ်မိတွေးတော်ဂေါတမီဟာမြတ်စွာဘုရားကျောင်းတော်ကိုရောက်လာတဲ့အခါမြတ်စွာဘုရားကိုမနီးမဝေးကရှ िख ိုးပြီးရွှေသင်္ကန်းထည့်ထားတဲ့ဗရံများချုပ်ကိုဖွင့်ဖုံးတော်ကြီးမြတ်တဲ့မြတ်စွာဘုရားတပည့်တော်မရဲ့လက်ထဲမှာရှိတဲ့ရွှေသင်္ကန်းတစ်စုံကတပည့်တော်မှာကိုယ်တိုင်ရက်လုတ်ထားပါတယ်။တပည့်တော်မှာကိုတနာဆောင်လျှောက်ချီးမြှောက်တော်အနေနဲ့ဒီရွှေသင်္ကန်းကိုအလှူခံတော်မူပါလို့လျှောက်ထားပြီးလူနံပါတယ်။ဒါပေမဲ့မြတ်စွာဘုရားဟာရွှေသင်္ကန်းကိုအလှူမခံပဲတစ်ထည့်ကိုသာအလှူခံခဲ့ပါတယ်။ရွှေသင်္ကန်းတစ်စုံမှာနှစ်ထည့်ရှိပါတယ်။ပြီးတော့မှမိရွေးတော်ဂေါတမီကိုကြံသင်္ကန်းတစ်ထည့်ကိုငါဖျားရှိမှထိုင်နေတဲ့တန်ခါးတွေကိုလှူလိုက်ပါလို့မိန့်ပါတယ်။မိတွေးတော်ဂေါတမီလည်းမြတ်စွာဘုရားမိန့်ကြားချက်အတိုင်းတန်ခါးပရိသတ်ဘက်ကိုလှည့်ပြီးလောက်ချပြီးတော့တပည့်တော်ရဲ့ရှေ့မောက်မှာထင်ရှားရှိနေတဲ့တန်ခါးအရှင်မြတ်တို့ဖျားတပည့်တော်လက်မှာရှိတဲ့ဤအဝတ်ပစိုးရွှေသင်္ကန်းတော်ကိုဖျားတပည့်တော်ကိုတနောင်းဆောင်လျှောက်ချီးမြှောက်တဲ့အနေနဲ့အလှူခံတော်မူပါလို့ရှောက်ထားပါလေ။ဒါပေမဲ့တန်ခါးအပါ80ဘသူမှထပြီးအလူမခံဝတ်ပါဘူး။ဘာကြောင့်လဲဆိုတော့တထဲကိုမြတ်စွာဘုရားယုံရင်ကြံတထဲကိုယုံထားမယ်ဆိုရင်အလွန်တရာတင့်တယ်တပ်ပယ်ပေးလိမ့်မယ်ဆိုတဲ့စိတ်နှလုံးထားပြီးအလူမခံပဲနေတာပါ။အဲ့ဒီချိန်မှာတန်ဃာတွေရဲ့အလယ်မှာထိုင်နေတဲ့အဇိတယဟန်ကမြတ်စွာဘုရားဟာမိတွေးတော်ဂေါတမီကိုများစွာသောအကျိုးရှိတာကိုလိုလားနှစ်သက်တော်မူတာကိုမြင်တော်မူပြီးတန်ခါးကိုလှူခိုင်းနေတာလို့စိတ်နှလုံးထားပြီးတော့ဂေါတမီလက်ထဲမှာရှိတဲ့သင်္ကန်းတစ်ထည်ကိုရဲဝံတင်ငင်စွာထပြီးအလူခံပါလေအဇိတယဟန်အလူခံပြီးတဲ့အခါကြံနေတဲ့ယဟန်တွေကအုပ်အုပ်ကြက်ကြက်အတန်ကျည်ကြီးနဲ့ပညာအရာဣတရက်ရတဲ့အရှင်သာရိပုတ္တရာအရှင်အာနန္ဒအစရှိတဲ့ယဟန်တော်တွေတော့အလူမခံဝတဲ့သင်္ကန်းကိုဘာမဟုတ်တဲ့အညာတရမထင်မရှားယဟန်လေးကအလူခံရရမလားလို့ကဲ့ရဲကြပါလေဒီအတန်ကိုကြားတော့မြတ်စွာဘုရားကတန်ခါပရိသတ်နဲ့ဂေါတမီအစရှိတဲ့ပရိသတ်တွေရဲ့ယုံမားတန်တရားကိုပယ်ဖျောက်ဖို့အတွက်ချစ်သားအနန္ဒာငါဘုရားကိုနှစ်သားလျှောက်လှူထားတဲ့အနားလေးရရှိတဲ့မြားကြောက်တပိတ်ကိုတွားပြီးတော့ယူချီလို့ခိုင်းပါလေအာနန္ဒာယူလိုက်တဲ့မြားကြောက်တပိတ်ကိုမြတ်စွာဘုရားကလဝါပေါ်တင်အဋ္ဌိထံပြီးကောင်းကင်ကိုလွှတ်လိုက်တယ်ဆိုရင်ပဲတပိတ်ဟာနီဂျောဒကျောင်းကနေကပိလဝမြို့ကိုဝဲပြန့်ဖြတ်ကျော်ပြီးစัจဇဝလာတိုက်ကိုပြန်တက်သွားပါတယ်တစ်ဆက်ထဲမှာပဲဘုရားကငါအဋ္ဌိထံလွှတ်လိုက်တဲ့မြားကျောင်းတပိတ်ကိုမိအောင်လိုက်ပြီးတော့ယူချီလို့မိန့်ပါတယ်ဒါပေမဲ့ဘယ်သူမှလိုက်မယူရဲပါဘူးအဲ့ဒီခါမှာမြတ်စွာဘုရားကအဇိတယဟန်ကိုခေါ်ပြီးငါဖျားလွတ်လိုက်တဲ့တပိတ်ကိုလိုက်ပြီးယူချေလို့မိန့်ကြားတာကြောင့်အဇိတယဟန်ဟာမြားတပိတ်ရှိရအရက်ရောက်ရအရက်ကိုရှာဖွေပြီးတခဏအတွင်းပြန်ယူလာပြီးဖျားကိုကတ်လို့ပါလေဒီအဇိတမီတဲ့ယဟန်ဟာအာဇတတမင်းနဲ့ကစ္စနဒေဝီတို့ရဲ့သားတော်ပါအဇိတဟူသည်တီကြည်ခြင်းလို့အဓိပ္ပာယ်ရပါတယ်အာဇတတမင်းဟာဖခင်ဘိမတရမင်းကြီးကိုတတ်နောက်ပိုင်းမှာမြတ်စွာဘုရားကိုအယံကြည်ညိုပြီးတော့ငါကြည်ညိုလေးစားအားထားရတဲ့မြတ်ဖုရားရဲ့အမွေဆက်ခံပူရာရဇဂျိုပြည်ဝေလူဝန်ကျောင်းမှာအဇိတမင်းသား16နှစ်အရွယ်မှာအချမ်းရံမင်းသားတွေနဲ့အတူယဟန်ဝတ်ပေးခဲ့တာဖြစ်ပါတယ်ဒီအကြောင်းအရာကိုမြတ်စွာဘုရားကရှင်းပြခဲ့ပြီးချစ်သားတို့
Asira Yahanha, Chitaru Tindro, and Yatra, Tamya Yahanya Mahobu. Then Pona Nine today, Japone began it today. Mimone Paul canale, yet an anet today. Mima Milta canale, she own it today. Duha Pay up people using it today, noon in it today. Barmi Pibi the piano, your chassis, your jammy Pibi, now car. A remedia, mine, Pia since it again Pimelo, Piazaga. Make junk about it.